Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အောက်တိုဘာလ10ရက်နေ့ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါရမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမအဆုံးလိုဟီတိုရှင်သတင်းလေးပုံနဲ့စလိုက်မယ်နော်သတင်းတာရီတွင်တကောင်စင်းကောက်ယူသူကိုဖမ်းဆီးခံရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့မှာတကောင်စီကောက်မီចောင်းဆေးရမှာ10ဦးနဲ့ထွေးအုပ်ရုံဆေးရမှာ2ဦးကိုဒေသခံတော်လိုင်းတပ်ဖွဲ့များကဖမ်းဆီးလိုက်ပြီးမြို့နယ်ပါအဖထံသို့တွဲပေးသွားမယ်လို့သိရပါတယ်တဲ့အဲ့တော့တကောင်စီကောက်တဲ့လူတွေကိုအစကတည်းကဒီဖြစ်ရှင်းလင်းထုတ်ပယ်မယ်ဆိုပြီးမှပါနော်ခြေကျက်ချက်ထုတ်ပြီးသားဖြစ်ပါရင်နော်အခုအချိန်မှာတော့ဒီဖမ်းဆီးတဲ့အနေထားလေးပဲရှိသေးတယ်နော်ပြစ်ခတ်တဲ့အစင့်တီမရောက်သေးပါဘူးနော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့သတင်းကောင်းလေးပဲဖြစ်ပါတယ်။ဖားကန်မြို့ရှိ Lucky Man Hotel တိုက်ပွဲပြီးဆုံးသွားပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။ဟိုတယ်တစ်ခုတွင်ခန်းစစ်ဆင်နေတဲ့စစ်တပ်ကို KN ကရှင်းလင်းပြီးထိုးနေရတဲ့နေရာယူထားလိုက်ရာ6မိုင်ကွာရှိဖားကန်မြို့ကိုစီးရီးရပုံမဖီအားပေးနိုင်ပြီဟုပြောပါတယ်ပေါ့နော်။အဲ့တော့ဒီ Lucky Man Hotel Hotel ဘောနော်တိုက်ခိုက်သိမ်းပိုက်ပြီးသွားတဲ့အခါမှာဒီဖားကန်မြို့ကိုဆက်လက်တိုက်ခိုက်ဖို့ပေါ့နော်။ပို့ပြီးတော့ဖီအားပေးနိုင်မယ့်အနေအထားလေးတွေ့ရပြီဖြစ်ပါတယ်နော်။အဲ့တော့မကြခင်တော့ဒီဖားကန်မြို့ကိုထိုးစစ်ဆင်တော့မယ့်အခြေအနေရှိပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့မြင်းကျံမြို့နယ်ကြောက်ကန်ရွာရှိစစ်တပ်ကိုဝင်ရောက်တိုက်ခိုက်မှုစစ်ကောင်စီတပ်သား10ဦးမျိုးစာဖြစ်သွားပြီးတော့ခင်းရဲနဲ့ပြည်သူများထံမှခိုးယူထားတဲ့ရွှေလေပစ္စည်းများကိုသိမ်းဆည်းရမိဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့နော်စစ်ကောင်စီကပြည်သူတွေတည်းကစီရနေပါတော့ဘလောက်တောင်ခိုးထားလဲမသိဘူးနော်ရွှေလေတွေအများကြီးဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီနေ့မှာဒေါက်တာဇော်မီမောင်၏နာရေးပေါ့ဒီရွှေမန်းကလေးမှာရှိတဲ့ပြည်သူလူထုကမြောက်များစွာထောင်ပေါင်းများစွာကလိုက်လံပို့ဆောင်နေဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်အဲ့ဒီမှာဒေါက်တာဇော်မီမောင်၏နာရေးအပြန်မှာဆိုင်ကယ်တွေကိုစစ်အုပ်စုကစောင့်ဆိုင်းဖမ်းဆီးတယ်ဆိုတဲ့သတင်းလေးကိုလည်းကျွန်တော်ကြားနေရတာဖြစ်ပါတယ်နော်အဲ့တော့တော်တော်လေးကိုဒီညစ်ပတ်ဆုပ်ပြက်တဲ့ဒီစစ်ကောင်စီပဲဖြစ်ပါတယ်အခုဆိုရင်တို့အသွားတော့ကဘာမှမပြောဘူးပေါ့နော်အပြန်ကြမှတို့ဆိုင်ကယ်တွေကိုဖမ်းဆီးတဲ့အနေအထားဖြစ်ပါတယ်နော်ဒီမှာဆိုရင်ဆရာစော်နာရေးလိုက်ပို့ပြီးအပြန်ရတဲ့စက္ခရခတွေကလည်းအကုန်စစ်ပြီးဖမ်းတာဖြစ်ပါတယ်ရန်ရန်ဆိုင်ဆိုင်နေရောပြောပါတယ်ပေါ့နော်တော်တော်လေးကိုဆဲဆိုပြီးပြောတဲ့အနေအထားတွေတွေ့ရပါတယ်နော်ဘာပဲပြောပြောပါနော်ဒီဒေါက်တာဇော်မြင့်မောင်ရဲ့နာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီမန်လေးသူမန်လေးသားတွေရဲ့စီးလုံးမှုကိုမြင်တွေ့ရတာပေါ့နော်တကယ်ပဲဝမ်းသာဖို့ကောင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဘိုးကြီးညီမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဘိုးကြီးညီမျိုးစင်ကဒေါက်တာဇော်မြင့်မောင်နဲ့ပတ်သက်တဲ့ဇာပနာနဲ့ပတ်သက်တဲ့ကိစ္စတွေနဲ့အပြင်တရုတ်ရဲ့မြမအရေးဝင်ရောက်ဆွတ်ဖက်မှုနောက်ပြီးတော့ဒီကမ္ဘာအရေးတွေပေါ့เนาะကမ္ဘာစစ်ဖြစ်ပွားမယ့်အခြေအနေတွေကဇာပနာသူတုံးတက်ထားလေးနားထောင်လို့ကောင်းတယ်เนาะတစ်ချက်တော့သွားပြီးမှကျွန်တော်တို့နားထောင်ကြည့်လာအောင်เนาะကျွန်တော်တို့စမ်းသပ်များဆောင်ရွက်နေပါတယ်ဖက်စစ်မိစာဒီဖက်ကဘလူးနီးနဲ့ပဲနိုင်ငံရေးစီးရင်းနီးနဲ့အဲဒီကျွန်တော်တို့တော်လိုင်းကြီးကိုဖြိုခွဲဖိနှိပ်ဖို့အင်ကုန်အားကုန်တုံးနေပါစေဖက်စစ်မိစာတက်ကဒီနောက်ဆုံးကြောင်းကြကြရေမငုတ်နိုင်မှုဆိုတဲ့အနေအထားအတိုင်းတရုတ်ကွန်မြူနတီပါတီ China CCP ပေါ့ဘက်ကနေပြီးတော့ပေါ်တင်ဘက်ရက်ထပ်ပေါ်လာပြီးဘလော့ပဲကာကွယ်ပေးနေပါစေလက်ရှိမြန်မာနိုင်ငံရေးနောက်တစ်ခါကမ္ဘာရဲ့ပထဝီနိုင်ငံရေးအခြေအနေတွေကကျွန်တော်တို့ပြည်သူတိုင်းသားတရားလုံးလိုလာတဲ့လူဦးတော်လိုင်းရေးအောင်မြင်မှုဟာလွန်ခဲ့တဲ့လတွေနဲ့ရှင်ရင်ကိုပဲအလွန်ရှေ့ရောက်နေတာတွေ့ရပါလိမ့်မယ်ဘူးဆိုအာဆီယံကိုယ်တိုင်ကဆက်နေလို့မရတော့ဘူးဝန်ဥဆောင်မီဝင်ရောက်ဖြည့်ရှင်းရတော့မယ်ဆိုပြီးတဲ့အနေအထားအထိထိုင်ဝင်ကြီးချုပ်ကမနေ့ကပြောလာတယ်နောက်တစ်ခါတရုတ်ဖက်ကဝါနဲ့ပြီးခဲ့တဲ့လလွန်ခဲ့တဲ့3ပတ်လောက်ကဆွေးနွေးခဲ့တဲ့လွန်ခဲ့တဲ့2ပတ်လောက်ကဆွေးနွေးခဲ့တဲ့ဆွေးနွေးချက်မှတ်တမ်းတွေပေါက်ထွက်လာပြီးဝါတိုင်းသားခေါင်းဆောင်တွေကိုယ်တိုင်ကမြန်မာပြည်ရဲ့အရှုပ်ထွေးပြည်ပခါရဲ့ဇင်းမြစ်ဟာဘသူကနောက်ွယ်ကရှိနေတယ်ဆိုတော့ကဘာကိုအတီးပြလိုက်တဲ့အင်မတန်ကောင်းမွန်တဲ့အင်မတန်မှမျိုးမြင်ကြီးတဲ့အဲ့ဒီရေဆောင်ရွက်ချက်တွေကိုလည်းကျွန်တော်တို့လေးစားအတိအမှတ်ပြုကြိုဆိုရမှာဖြစ်တယ်။အဲ့ဒီမင်းအွန်လိုင်းအခုအချိန်ဆိုရင်ပဲမင်းအွန်လိုင်းဖက်စစ်တပ်ရဲ့မတရားသဖြင့်ဖမ်းဆီးနှိပ်စက်နောက်ဆုံးတည်ငင်ဆုံးမျောတဲ့အထိကိုဖမ်းဆီးချုပ်နှောင်ထားပြီးတတိပြန်မလဲတော့လာတော့ပါဘူးဆိုတဲ့အခြေအနေကြမှာမျက်နှာကောင်းယူလူချင်းချမ်းသာပေးရလို့ကြာဆုံးကွယ်လွန်သွားရှာတဲ့ကျွန်တော်တို့ပြည်သူတရားလုံးချစ်ခင်လေးစားမျက်နှာရတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဒီမိုကရာဒေါက်တာဇော်မြင့်မောင်ရဲ့နာရေးသူရဲ့ကောင်တယောက်ကနောက်ဆုံးအပြန်ခီးမှာဘလောက်စီကားပြီးတော့ပြည်သူတရားလုံးဘလောက်ကြည့်အတန်တိတ်ကြိတ်ပြီးတော့တိုင်းနိုင်ငံလုံးမန္တလေးတစ်မျိုးလုံးဒီပါကြေကွဲဝမ်းနဲ့နေရတယ်ဆိုတဲ့ပုံရင်ဒီဖက်စစ်မိစာတို့အပေါ်မှာပြည်သူတရားလုံးဘလောက်အော်နှလုံးလာယွန်ချာနေပြီလဲဆိုတာဒါပေါ်လင်ထင်ရှားနေပြီဖြစ်တယ်ခုကမ္ဘာနိုင်ငံရေးစီမံကိုကြည့်လိုက်အီရန်နဲ့ဒီရုရှားကိုဘာဖာပရော့ခ်စီသဘောထားပြီးအမေရိကန်ကိုစီရေးရကစားဖို့ကြိုးပမ်းနေတဲ့ CCP Chinese Communist Party ရဲ့လှုပ်ဆောင်ချက်တွေဟာအခုဆိုရင်တဲတဲ့ရေတုံတို့ဖြစ်လာဖို့လည်းရှိသလိုเนาะအစ္စရေးကိုတဲကျက်ထားပြီးအမေရိကန်ကိုအလုပ်ရှုပ်ဖို့ကြိုးစားလာတဲ့တရုတ်ရဲ့ကစားကွက်ကိုလည်းပဲမြန်မာပြည်မှာစစ်မျက်နှာကြီးကြီးဖြစ်လာဖို့နှစ်ဖက်အဖွင့်ကစားလာတဲ့ Indo-Pacific Strategy
ကွက်ကဲ့အရွေတွေဟာလည်းပဲတရုတ်ရဲ့ဗီဇာနဲ့ကြာဖြစ်လာစီပြီးဖြစ်ပါတယ်။ဒါကြောင့်တရုတ်နေတရုတ်ဆိုတာထဲတရုတ် CCP အနေနဲ့လို့ကျွန်တော်တို့စကားပြောရပါလိမ့်မယ်။ဘာကြောင့်ဆိုတော့ CCP Chinese Communist Party ရဲ့လှုပ်ဆောင်ချက်တွေကိုပဲအတ္တဇောလောဘဇောအရန်ကြီးပြီးတော့နော်ကမ္ဘာအင်အားကြီးနိုင်ငံဖြစ်ဖို့နဲ့နှစ်၄၅၆၀နှစ်၃၄၀ယူသွလာခဲ့တဲ့တရုတ်ရှေးရိုးအစဉ်ဆက်တွေရဲ့အာဒီအတွေးခေါ်တွေပေါ်မှာအာဒီအတွေးခေါ်တွေပေါ်မှာအာဒီအတွေးခေါ်တွေပေါ်မှာကနိုင်ငံသားကမ္ဘာနိုင်ငံသားအများကသတ်မှတ်ခံလာရတာဟာတရုတ် CCP ရဲ့ကြာဆုံးခန်းကြီးကလာတယ်ရုရှားပူတင်ရဲ့ကြာဆုံးခန်းကိုရောက်ရှိနေတာဖြစ်တယ်ဒီချိန်ဒီပေါ်မှာကျွန်တော်တို့ဟာမြန်မာသမိုင်းကိုပြန်ကြည့်မြန်မာတို့ရဲ့ပထမလွတ်လပ်ရေးဟာအင်္ဂလိပ်ဂျပန်ကိုလိုနီလက်ရောက်ကနေလွတ်လပ်ရေးဟာဒုတိယကမ္ဘာစစ်ကြီးမှာကျွန်တော်တို့ရအောင်ပူတွဲကြွေးကွေးရေးပါဝင်တိုက်ဝင်ယူဝင်ပြီးကစားရင်းနဲ့ရရှိခဲ့ကြတာဖြစ်တယ်အခုလည်းတတိယကမ္ဘာစစ်အနုစားစတင်နေပြီဖြစ်တယ်နော်ရုရှားယူကရိန်းမှဒီအစ္စရေးအီရန်အခုဆိုရင်ကျပြတ်နဲ့စီးရီးနေသားတွေတဖြည်းဖြည်းဖြန့်ကျက်လာတဲ့အချိန်မှာဖြစ်တော့ဖြစ်မှာပါပဲဒါပေမဲ့အရင်ဒုတိယကမ္ဘာစစ်နဲ့မတူတဲ့ဖြားအလွန်ပြင်းတဲ့လက်နက်တွေအလွန်ဆန်းပြားတဲ့မြေပြင်ဝေဟင်အာကာသလက်နက်တွေထိပါဝင်လာတာဖြစ်တဲ့အကြောင်းဖြစ်ရင်နိုင်ငံကြီးတွေကိုယ်တိုင်ချစ်ဖြစ်ရင်လည်းတိတ်မကြဘူးသို့တော့ပျက်စီးမှုအင်မတန်များမယ်ဘယ်ဒီလိုအချိန်ဒီမှာကျွန်တော်တို့မြန်မာပြည်ဟာစစ်မြေပြင်ရဲ့အစွန်ဖြားတော့တော့မဟုတ်အိန္ဒိယသမုဒ္ဒရာဖက်ချန်းတော့ဖြစ်ခဲ့ကောင်းဖြစ်နိုင်တယ်မြန်မာပြည်အလဲပိုင်းဒစိတပိုင်းစစ်လက်နက်ဆန်းတွေစမ်းသပ်ရာဆင်းပြပြင်းဖြစ်ချင်းဖြစ်နိုင်တယ်ဒီအချိန်မှာအကောင်းဆုံးခွင့်ရယူပြီးကျွန်တော်တို့ဟာဒီကမ္ဘာကြီးရဲ့အရွေးကိုလွတ်လပ်မှုဒီမိုကရေစီရေးအရွေးကိုပါဝင်စီမျောပိုင်ဆုပ်နိုင်တဲ့စီးရီးနိုင်ငံရေးဥဆောင်မှုတွေရဖို့ဒီရဖို့ဒီရဖို့50နှစ်တရာအလုံးစုံနှစ်1000ထိကိုမျှော်မှန်းပြီးကျွန်တော်တို့ပြည်တော်စုအရေးကိုစဉ်းစားပြီးချီးကပ်နိုင်ပါစေလို့ကျွန်တော်ပြောလင်းဆုတောင်းပါတယ်ရေတော်ဘုံအောင်နေပြီဖြစ်ပါတယ်အောင်တဲ့အရေးမှာထိုက်တန်တော့အမြင့်ကြီးနေရဖို့နဲ့နောက်လာနောက်သားတွေအစဉ်ဆက်မြမမျိုးကိုအပြည့်အစုံအနည်းဆုံးနဲ့အမွေခြံထားခဲ့နိုင်ဖို့အထီးကိုကျွန်တော်တို့အားလုံးအတူတူရုန်းကန်ကြိုးစားကြပါစို့လို့လို့ဆိုလိုက်ရပါတယ်ဒေါက်တာဇော်မြင့်မောင်ဆရာဇော်ကောင်းရံတုကရီလာမေဆိုရာယုံကြည်ပြီးသားပါဆရာတို့စာနမူနာပြခဲ့တဲ့လူသားမဟာလူသားစိတ်ဓာတ်နဲ့နိုင်ငံကောင်းဖို့အများကောင်းဖို့ပြည်တော်စုကြီးကောင်းဖို့ပေးဆက်ဆွလုံဝတ်တဲ့သူရဲကောင်းစိတ်ထားတွေကိုကျွန်တော်တို့တတ်နိုင်သမျှတူမီကျင်သုံးပြီးဆရာတို့မြော်လင့်ခဲ့တဲ့ပန်းနိုင်ရောက်အောင်ဒီကျွန်တော်တို့ဆက်လက်ကြိုးစားသွားမယ်လို့ကတိပြုပါတယ်ဆရာ။ဆရာရဲ့နောက်ဆုံးနိုင်ရည်ကို like ပို့အခွင့်မတားပြီးမယ်။ကျွန်တော်လက်ရှိရှိနေတာဟာဆရာတို့နဲ့မိုင်းဘလောက်မှမကွာတဲ့အနေထားပြည်ထောင်တနေရလွတ်မြောက်တနေရတိုင်းတိုင်းနဲ့အတူတူရှိပြီးဆရာအပါဝင်နိုင်ငံခေါင်းဆောင်ကြီးတွေမျော်လင့်ခဲ့တဲ့မျော်လင့်ချက်တွေကိုကျွန်တော်မျိုးဆက်တွေဆက်လက်ကြိုးပမ်းထားဆောင်သွားပါမယ်ဆရာ။ဒီလူတရားလုံးကိုလည်းကတိပြုပါတယ်ဆရာ။โอเคဒါကတော့ဘွေးနေမျိုးစင်ရဲ့ဗီဒီယိုလေးဖြစ်ပါရင်เนาะတုံးတက်သွားတဲ့ဟာတွေဒီကမ္ဘာကြီးနဲ့ပြောသွားတဲ့ဟာတွေတကယ်ပဲကောင်းပါရဲ့เนาะဟုတ်ပြီကျွန်တော်တို့ကြည့်ရမှာကတော့ Parkan Sign Town Lucky Man Hotel မှာတက်ဆွဲထားတဲ့စစ်ကောင်စီတက်စကန်ကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပြီးတော့စစ်သား20ကျော်အရှင်ဖမ်းဆီးရမိတယ်ဆိုတဲ့သတင်းကိုတင်ဆက်ထားတဲ့ခေတ်သစ်ရဲ့ဗီဒီယိုလေးပေါ့เนาะအဲ့ဒီရဲ့သတင်းရဲ့တခြားသတင်းနှစ်ပုဒ်ပေါ့เนาะကျွန်တော်တို့တွားယူမှကြည့်ကြည့်လာအောင်เนาะကချင်ပြည်နယ် Parkan မြို့နယ်က Sign Town Lucky Man Hotel မှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတက်စကန်ကို KIMP ရဲ့ပူပေါင်းတပ်တွေကဒီနေ့မနက်ပိုင်းမှာပဲအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးစေကောင်စီတပ်သားအယောက်20ကျော်ကိုအရှင်ဖမ်းဆီးရမိထားတယ်လို့နောက်ထပ်စစ်သား20ဝန်းကျင်ကတော့အသီးသီးသေကုန်ကြပြီလို့ KIA သတင်းရှင်းလင်းကရန်ကုန်ခေတ်တွေကိုပြောပါတယ်ဒီနေ့အော်တိုဘားလ10ရက်နေ့မှာပဲအကြမ်းဖက်စေကောင်စီတပ်ဖွဲ့ဝင်တွေအခိုင်အမာတဆွဲထားတဲ့ Parkan မြို့နယ် Sign Town က Lucky Man Hotel တက်စကန်ကို KIA ရဲ့ပူပေါင်းတပ်တွေကဝန်းရောက်စီးနင်းပြီးအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်အဲ့ဒီလိုတက်ခိုက်မှုအတွင်းစစ်ကောင်စီတပ်သားအယောက်20ဝင်းကျင်ကတော့အသီးသီးသေကုန်ကြတဲ့အပြင်နောက်ထပ်စစ်သားအယောက်20ကျော်ကိုပါတော်လန်ရေးတပ်တွေကအရှင်ဖမ်းဆီးရမိထားပြီးထွက်ပြေးသွားတဲ့စစ်သားတွေကိုပါ KIA ပြည်ထောင်ပုံတပ်တွေကလိုက်လံရှင်းလင်းနေတယ်လို့ KIA သတင်းအရေးမြစ်ကပြောထားပါတယ်ခင်ဗျာ။ကဲသတင်းကောင်းနော်။တစ်ဖက်မှာတော့နေပြည်တော်တကုန်းမြို့နယ်မှာရေကြီးတဲ့ကာလကတပြေးချောင်းကြေးရွာအနီးတောင်တင်နေတဲ့73စီဂါလန်9000ကျော်ပါစီတိုင်ကြီးအတွင်းကနေကျေးရွာနေရတာတွေကစီတွေဖောက်ထုတ်တည်နေတဲ့အချိန်ကျေးရွာအုပ်ချုပ်ရေးမှူးတန်းစော်ရဲ့အကိုဖြစ်တဲ့သူကသူမရလို့ဆိုပြီးစီတိုင်ကြီးကိုမိရှို့လိုက်တဲ့အတွက်ပောက်ကွဲသွားပြီးတော့လူရှစ်ဦးမိလောင်တန်းရာတွေရထားတယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်စ်ကိုပြောပါတယ်ဖြစ်စဉ်ကစက်တင်ဘာလ17ရက်နေ့ဝင်းကျင်မှာပဲနေပြည်တော်တကုန်းမြို့နယ်တွင်မှာပါရေကြီးမှုတွေဖြစ်ပွားတဲ့အချိန်တပြေးချောင်းကျေးရွာနီးမှာရွှေနဂါးစီဆိုင်က73စီဂါလန်9000ကျော်ဆက်စီတိုင်ကြီးတစ်လုံးဟာချောင်းရည်နဲ့အတူမျောပါပြီးတော့တပြေချောင်းကြေးရွာနဲ့တမိုင်ကအကွာမှာတောင်တင်နေခဲ့တယ်ဆိုပါတယ်။အဲဒီလိုတောင်တင်နေတဲ့စီတိုင်ကြီးဂျီကိုအနီးနောက်ပတ်ဝန်းကျင်မှာရှိတဲ့ရဲသားတွေကတွေ့သွားပြီးတဲ့နောက်စီတွေဝဲရတာလဲခက်နေတဲ့အတွက်အဲဒီစီတိုင်ကြီးဒက်ကနေစီတွေကိုဖောက်ထုတ်ပြီးတည်ယူကြတယ်လို့သိရပါတယ်။အဲဒီအချိန်က
ကျေးရွာအုပ်ချုပ်ရေးမှူးတန်းစော်ရဲ့အကိုဖြစ်တဲ့သူလဲတည်ယူနေပြီးခဏအကြာတော့လူတွေများလာတဲ့အချိန်သူ့ထက်ငါအလူရဲ့တည်ယူတဲ့အခါမှာသူယူလို့မရတော့လို့ဆိုပြီးအဲ့ဒီအုပ်ကြီးရဲ့အကိုဖြစ်တဲ့သူကဘသူမှတည်လို့မရတော့အောင်စီတိုင်ကြီးကိုမိရှို့လိုက်ရမှာတော့စီတိုင်ကြီးကြီးကပောက်ကွဲသွားပြီးလူရှင်ဦးဟာနေရာမှာနေမိတွေလောင်ကျွမ်းကုန်ကြပြီးဒဏ်ရာအပြင်းထန်နဲ့စေးယုံတင်ထားရတဲ့လူဒေသတွေပြည်သူတို့ကပျော့ထားပါလိမ့်ခင်ဗျကဲနော်ဘလောက်ကျင့်ရုပ်လဲမသိနော်ဒီအုပ်ကြီးရဲ့ညီဆိုတဲ့ကောင်တော်တော်ကိုဆိုးရတဲ့ကောင်နော်အခုတခါဆက်ချင်တာကတော့မန္တလေးမြို့မှာဒီကနေ့အော်တိုဘာလ10ရက်နေ့မနက်ပိုင်းကပြုတ်လုတဲ့ NLD ဒုဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့နာရေးကိုမန္တလေးပြည်သူထောင်နဲ့ချီပြီးလိုက်ပါပို့ဆောင်ခဲ့ကြသလိုထောင်နဲ့ချီပို့ဆောင်တယ်ဒုကလည်းဝန်နဲ့ချီကွဲချောင်းကြီးညာချက်တွေထုတ်ပြန်ထားကြပါလေဒီကနေ့အော်တိုဘာလ10ရက်နေ့မနက်10:00ကစပြီးမန္တလေးမြို့မှာပြုတ်လုသွားတဲ့ NLD ဒုဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့နာရေးကိုမန္တလေးပြည်သူထောင်ပေါင်းများစွာလိုက်ပါပို့ဆောင်ခဲ့ကြတယ်လို့သိရပါတယ်လန်တရှောက်ဆိုင်ကယ်တွေကားတွေနဲ့လမ်းအပြည့်လွတ်လွတ်ကိုဖြစ်သွားပြီးရုတ်ကလက်တဲဆောင်တဲ့ကားဖြတ်တန်းရာလန်တရှောက်ကပြည်သူတွေကလည်းလမ်းမဘော်ဒီမှာထွက်ပြီးနောက်ဆုံးနှုတ်ဆက်ခဲ့ကြသလိုဆိုင်ကယ်တွေနဲ့ပရဟိတကားတွေကလည်းအရေးပေါ်အချက်ပေးတန်းတွေဖြန့်ထားတဲ့အတွက်မန္တလေးမြို့အတွက်အကောင်းဆုံးစူးစမ်းပေးသွားတဲ့မန္တလေးဝန်ကြီးချုပ်နာရေးကအတော်ကိုဝမ်းနည်းစရာကောင်းပါတယ်လို့လည်းမန္တလေးမြို့ကပြည်သူတို့ကပြောထားပါတယ်တဖက်မှာလေအခုလို NLD ဒုဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်မှုအပေါ်အမေရိကန်နဲ့ TNLA ဒုကလည်းဝန်နေချောင်းကြေညာချက်တွေအတိအသင့်ထုတ်ပြန်ခဲ့ကြသလိုအိန္ဒိယကောင်စစ်ဝင်ချုပ်ကိုယ်တိုင်လည်းနာရေးကိုလာရောက်ပြီးလွမ်းသူပန်းကွေပို့ဆောင်သွားပါသေးတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ကြည့်ရမှာကတော့ပြည်သူလူထုတွေရဲ့နေအိမ်တွေကိုမီးရှို့ပြီးတော့တက်ဖြတ်နေတဲ့ဒီစစ်ကောင်စီစစ်တုံးပန်းတွေကိုအင်တာဗျူးထားတဲ့ဗီဒီယိုလေးကျွန်တော်တစ်ချက်လောက်ကြည့်ရအောင်နော်ဟိုနေ့ကလည်းတယောက်ဗျူးထားပြီပေါ့နော်ဘိုးကြီးဆိုတဲ့တယောက်ဒီတစ်ခါကတော့ဘိုးကြီးမဟုတ်ဘူးတခြားအဆင့်တွေပေါ့နော်အမေရတော့အောင်ဆုံးမှုပါ။ပါမင်းထန်းဆောင်နဲ့တင်ရတော့ဖြင်းမှန်တက်ရင်360နဲ့ပါ။တက်တာပါ။ကိုယ်ပိုင်မှတ်ပါ။တောင်းမှု904နဲ့300ကျွန်တော်တို့တက်တာဆက်နော်။ဒီဒီဒီလာတယ်ပဲအခုပြီးခဲ့တဲ့လာတယ်ပဲ။ပြီးခဲ့တဲ့လာတယ်မှာကျွန်တော်တို့အရာတော်မှာတင်းနှန်းလိုက်တော့ခေါ်လို့တင်းနှန်းလိုက်တော့ခေါ်တော့အဲဒီစစ်ကြောင်းတော့မဟုတ်ပေါ့။ဒီစစ်ကြောင်းမဲ့မဟုတ်ဘူးကျွန်တော်မုံရတက်နေဆိုပြီးတော့တော်တော်ရေးဖွဲ့သူကမှဖွဲ့လိုက်တာဘုံရမှာဖွဲ့လိုက်တာတင်ရိုင်းစက်တင်မှာအင်အား100ကျော်ကျော်150,160လောက်ရှိတယ်အဲ့ဒီအရာတော်မှာတင်နန်းသားတွေတွားဖို့ဘူးဆိုတော့ကျွန်တော်တို့အဲ့ဒီပထမအဲ့တွားဖို့ခိုင်းလာတော့အဲ့လမ်းလျှောက်သွားတဲ့အချိန်မှာတို့ဟိုကြောက်ကမြောက်ရွာတို့ကြော်သွားကြီးကြော်သွားတဲ့အချိန်မှာအခုဒီထဲမှာပါလဲဘူကြီးအောင်သူစင်ရှိရတယ်အဲ့ဘူကြီးအောင်သူစင်နေပြီးတော့အဲ့ရွာတို့ရွာနာမည်တော့ကျွန်တော်လည်းမသိဘူးရွာနာမည်မသိဘူးတော့အဲ့ရွာမှာတော်တော်ရှိမှာအဲ့တက်ချက်ရဲတူရယ်ကျွန်တော်ရယ်အဲ့အိမ်တိန်ကိုမီးရှို့ပိုင်းနေရှိမှာကျွန်တော်ကဟိုမီးရှို့အောင်ကျွန်တော်ကမီးရှို့လိုက်တယ်ကျွန်တော်ခါရှို့လိုက်တယ်ရပါတယ်ဝင်းခံမှာရတယ်မင်းပြောတယ်ဒါအဲ့တိန်မီးရှို့လိုက်တယ်မင်းပြီးတဲ့ဘူကြီးရတော့ဘူကြီးအောင်နေရှိမှာဒီလမ်းကြောင်းမှာတော့မဟုတ်ဘူးအရာတော်လမ်းကြောင်းမှာဗျာကျေးရတယ်မီးရှို့တာနဲ့ဒီသားလူရွာသားတွေတက်လာတော့အကြီးကြီးတွေအဆုံးတစ်ချက်ပါကျွန်တော်တို့လောက်ငယ်လာတက်တာရဲဘော်အချင်းရတော့ဒီလိုမီးရှို့ဆိုရင်လိုက်ရှို့ရတာပါအဲယူရလာယူတက်ဟိုဖန်ခေါ်ဆိုရင်လည်းကျွန်တော်တို့အတူတူဖန်ခေါ်ခဲခိုင်းနေတိုင်းမျိုးကျွန်တော်တို့ကလောရတာပါကဲနော်ဟိုမှာပြောပြန်ပြီနော်တရားမီးရှို့တယ်ယူရသားတွေကိုတက်တယ်ဆိုတာသူကိုယ်တိုင်ဝန်ခံရတာနော်ပြောလေဒါတို့မြင်ပြီးတဲ့နောက်ဟိုတံဝင်ကားတွေရပြီးတော့တက်မလို့အနေနဲ့လေကျွန်တော်တို့စိတ်တွေလည်းအကျဉ်းချင်းဖြစ်မိပါတယ်ဒီလူတွေကိုဟိုလည်းတော့နေနာငါပါပေါ့တော်မူကဆရာသမားရဲ့ဒီလိုပါပဲကျွန်တော်တို့ကဲเนาะပြောတဲ့ပုံစံကြည့်ဝင်ဒါတံဝေကရရရုပ်လာအမေအဖေတွေလောက်နေလိုပါပဲရှိပါတယ်เนาะအမေတွေလောက်ရှိတာကျွန်တော်တွေ့ရတဲ့ဒီကကျွန်တော်တို့ဘောမှာကျင်းကျင်းနဲ့လက်ဆက်ဆန်တာဖန်ခေါ်ပြီးတော့ပြင်းမရှိပဲနဲ့ပုံရင်းညံလာလေမတရားတစ်ဖြစ်အိမ်နေမိချိုးတာတွေကကျော်လို့လေအကြီးကြီးရဲ့တက်မတော်စစ်ကိုရဲ့အာနာပေးမှုကြောင့်မို့အမိန်နာခံရတာပါအဲဒီကကျွန်တော်တို့လည်းမဖြစ်မနေလုပ်ခဲ့တဲ့လုပ်ရတဲ့အတွက်လည်းဟိုအလုံးဝင်ချပြီးဝင်ချကြတော့ပြီးတော့တောင်းပန်ချင်ပါတယ်ဗျကျွန်တော်ကဲနော်မစစ်ကောင်စီကဒီစစ်တုံးပန်းနဲ့ပြောလိုက်ရင်ဒီလိုပဲနော်အဲ့တော့သူတို့ကိုယ်တိုင်လည်းမှာပါဇက်ကနေဝင်ခံထားတယ်ပေါ့နော်တက်ကြီးရွှေတွေကိုအော်ဟုတ်တယ်တဲ့တော့ကျွန်တော်တက်ဖြစ်တယ်တဲ့အင်းနီမီရှိုးတွေနော်ခွင့်လွှတ်ဖို့လည်းဒီမှာခွင့်လွှတ်ဖို့တောင်းခံထားတာပေါ့နော်အဲ့တော့ပြည်သူလူထုအားလုံးရဲ့ဆုံးဖြတ်ချက်ကတော့သိကြရနော်ခွင့်လို့ဖို့တော့မလွယ်ဘူးပေါ့နော်အဲ့တော့နောက်ထပ်တစ်ယောက်လည်းဗာပြောလဲထပ်ပြီးနားထောင်ကြည့်အောင်ဦးလေးလင်းမြို့မှာရဲစခန်းပြ
ကျွန်တော်အသက်က38ရှိပါဗျနာမည်ကနာမည်ကအေးမင်းဟိမ့်ပါဗျဟုတ်ကိုပိုင်မတ်ကိုပိုင်မတ်ကလာ298ခင်ဗျဟုတ်ကျွန်တော်အလိုမျိုးရွာရင်းမီးရှို့အဲ့လိုမျိုးဖြစ်တယ်တော့မလုပ်ပါဘူးဗျအဲ့လိုရွာတဲ့တော့သွားအဲ့လိုရှာတာခွေတာတော့ရှိပါတယ်ဗျအဲ့လိုဝတ်စားတွေတော့ယူလာတော့ရှိပါတယ်ဗျအိမ်နေမီးရှို့တာတွေအဲ့လိုမျိုးတွေဟိုဟာမျိုးတော့ကျွန်တော်မလုပ်ပါဘူးဗျကျွန်တော်တောင်းပန်ပါတယ်ပြည်သူတွေကိုလည်းကျွန်တော်မသိခဲ့လို့တော့နော်မသိခဲ့လို့တကယ်ကျွန်တော်ယင်နေရစကားမသိခဲ့လို့ဒါမျိုးတွေနဲ့ဆက်ရှိပြီးနေခဲ့ရတာဒီတရားတော့နည်းနည်းလေနော်အဲ့တော့ကျွန်တော်ရဲ့မိသားစုနေထိုင်ခက်ခဲလေးကြောင့်သာရှိခဲ့တာပါကျွန်တော်ဒီနေသားလည်းမဟုတ်ပါဘူးဒီကလုပ်ငန်းတွေနဲ့လည်းကျွန်တော်လည်းမသိပါဘူးကျွန်တော်ရန်ကုန်မှာပဲရှင်နေခဲ့တာရန်ကုန်မှာပဲနေခဲ့တာဘသူ့မှာလည်းကျွန်တော်ပြည်သူလည်းတော့မသိပါဘူးအကြောင်းနေပါနော်ရန်ကုန်မှာနေခဲ့လို့နေမှာစကားပြောတာနည်းနည်းလေးလောက်ဝင်နေခုနေခဲ့ဦးပါတယ်ရန်ကုန်မြောက်ပလာစကမ်းမှာပြည်သူများများကိုစုံစမ်းကြည့်ပါကျွန်တော်လူချစ်သူကနေပေါ်ပါတယ်ဟိုကဲဗျာကျွန်တော်ခုနေပြီစုံစမ်းပေးရအောင်နော်ဒီလေကျွန်တော်ကိုယ်တိုင်ခုနေပေးခဲ့ပါပေးပါတယ်ဟိုအခုဒီဟိုဘက်မှာရှိနေတဲ့ကာလာအတွင်းကျွန်တော်ပြိုမာဆိုမာပြင်မှုတွေပြုလုပ်ခဲ့ရင်ကျွန်တော်ခွင့်လွှတ်ပေးကြပါလို့ဘာမှလည်းပြည့်ပြည့်စုံစုံမလုပ်ပေးနိုင်ဘာမှလည်းဟိုထောက်မမမပေးနိုင်ဟုတ်ကျွန်တော်ပုံမှန်လေးလေးပြောရရင်ကျွန်တော် PDF ကိုမြင်ဘူးတာခုမှနှစ်ခေါက်သုံးခေါက်အနီးက PDF ကိုခုမှမြင်ဘူးတာလေဘာကြီးဒေါ်လာရဲ့လေးနေရှိနေပြီမင်းခုမှမြင်ဘူးတာဘယ်သူကယုံပါလဲအဲ့မြင်ဘူးတာခုမှဒီဒေါ်လာရဲ့ကာလာဒါမျိုးတွေရှိတယ်ဒါမျိုးနေသားတွေရှိတယ်ဆိုလဲကျွန်တော်မသိဘူးခုလိုတွေရှိတယ်ကျွန်တော်တို့ခုလိုမျိုးတွေကောင်းမွန်ဆက်ဆံပြီးတယ်ကျွန်တော်တို့ခုလိုမျိုးတွေထားပြီးတယ်ဆိုရတယ်တကယ်ကိုကျွန်တော်မသိခဲ့လို့ပါတကယ်ဆက်ဆက်လက်ဒီလဲပြည်ပါတယ်အားလုံးကိုကြည့်ရတာလဲတက်တက်ကြွကြွနဲ့ပါဝင်တုတ်စားနေကြတာပါကဲတော့ပြန်ပြီးတော့သုံးသက်ပေးလိုက်တယ်เนาะဒါအကုန်လုံးကျွန်တော်တို့လာတာမရကြဘူးလို့ပြောပါတယ်မရဘူးလာတာတို့ပေးမှာတော့ဟောအားလုံးကိုတို့ရနဲ့သူတက်တက်ကြွကြွနဲ့ကဲတော့လုံးဝအဆင်မပြေဘူးเนาะအမသူ PDF တွေကိုသွားယူမှသူကတုံးတက်ပြလိုက်တယ်เนาะအဲ့တော့ဘာပြောဒါကတော့စစ်ကောင်စီစစ်တုံးမန်းနေပဲဖြစ်ပါတယ်เนาะရွာတွေအိမ်မီးရှို့ပြီးတော့ PDF တွေတက်ဖြတ်တယ်ဆိုတော့လည်းဝန်ခံထားပြီးသားပေါ့เนาะအဲ့တော့ဒါမျိုးလူတွေကအခုချိန်မှာဒီမှာကာကွယ်ရေးတပ်ဖွဲ့တွေကဖမ်းဆီးထားတာပါပေါ့เนาะအင်ဂျီအားဆောက်ပေါ့เนาะအေးစစ်စစ်ကောင်းကောင်းမော်လေးစင်မီထားတွေ့ရတယ်ပေါ့နော်အဲ့တော့ဘာပဲပြောသူတို့ရဲ့အပြစ်ကတော့ခွင့်လွှတ်နိုင်စရာအကြောင်းတော့မရှိဘူးအပြစ်တရားတော့ခံရမှာဖြစ်ပါတယ်နော်ကဲနောက်ထပ်ပေါ့နော်ကျွန်တော်ကြည့်ရမှာတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကိုစီကတော့နေ့တိုင်းမှာဒီ online မှာတက်တက်ဟောင်းတဲ့ခွေးတွေမောင်းပေးရတယ်သူရဲ့အလုပ်တစ်ခုလို့ဖြစ်နေပါတယ်နော်အခုဒီနေ့မှာလည်းသူဘလို့ဟောင်းတဲ့ဘလို့ဟောင်းနေတဲ့ခွေးကိုဟောင်းမောင်းမလဲဆိုတော့ကျွန်တော်တစ်ချက်လောက်တော့ကြည့်အောင်နော်ငါမင်းတို့ပြောချင်တာကျပေးစားမှတ်တော့နော်မင်းအောင်လှိုင်ကစပြီးတော့မင်းတို့အောက်ချေအဲ့ဒီဖို့ခွေးတွေအစုံပြန်ပေးစကားမှာနော်တေးကြတာပေါ့ကိုတော်ဝင်နိုင်တဲ့စကားတခုကိုပြောကိုလုံးနိုင်တဲ့ကိုတော်ဝင်ခံနိုင်တဲ့အလုပ်ကိုလုပ်နော်ဒီနေ့စစ်ကောင်စီတက်ခဲကနော်စစ်ခွေးကောင်းဆောင်တော့ကောင်ဖမ်းမိတယ်ဟိုနေ့အောင်ကနော်ပြန်ပြောတာသူ့ကိုခွင့်လွှတ်ဖို့ပါစံနဲ့ခွင့်လွှတ်ပေးလို့မရဘူးနော်အကောင့်ဆောင်ကတော်လိုင်းရေးပြီးွားလို့ရှိရင်အာကျွန်တော်ခွင့်လွှတ်ပေးပါလို့လဲအခုဝင်ကြီးချုပ်ကလာပြီးအခွင့်လွှတ်လို့မရဘူးနော်အဲ့လိုရတာမင်းတို့စစ်ခွေးတွေအုပ်ထုပ်တဲ့ခင်မှာပဲရတာ။နော်အခုဒေါက်တာဆောင်မြင့်မောင်ကိုလူကြီးချမ်းသာဝင်ဘက်ကလာဖတ်သွားတယ်။အခုချင်းချင်းအမှုတွေခက်ခက်တော့ဝှေ့ထောင်ချတယ်။အဲ့လိုလှုပ်ချင်တိုင်းလှုပ်ခွင့်ရတာမင်းတို့တလိပ်ဆန်တွေအုပ်ထုပ်တဲ့ခင်မှာပဲရမှာ။တော်လှန်ရေးပြီးတော့ဒီတိုင်းပြည်ဒီမိုကရေစီဖြစ်သွားပြီဟဲ့ဆိုရင်အားလုံးကဥပဒေတိုင်းသွားမှာ။နိုင်ငံတော်ပုံကန်နဲ့အမှုကျူးလို့ရင်နိုင်ငံတော်ပုံကန်မှုသွားမှာ။ဘယ်သူမှလာပြီးခွင့်လွှတ်လိုက်ပါဟဲ့မရဘူး။အကောင့်တော့ဘူးနော်တနေ့နိုင်အတိုင်းပါနော်ရဒီအစင်းလိုက်ောက်တဲ့ကိုယောက်ကိုနန်းစီဒီယံကိုယောက်ကိုဆွဲစီထားတယ် PDF တွေကလောက်ကမယ်နော်လောက်ကမယ်လက်ရှိတနေ့နိုင်အတိုင်းမှာနန်းစီဒီယံနေအများကြီးရှိတယ်ဒါပေမဲ့နန်းတိုင်းကိုလိုက်ပြဿနာရှာလို့မရဘူးအကြောင်းမျိုးကြောင့်နန်းမလုံနေရတဲ့လူတွေရှိတယ်ဒါပေမဲ့လို့စစ်ကောင်စီရန်တရားလေပတ်အောင်စစ်ကောင်စီရဲ့အတူရောင်ရွေးကောက်ပွဲစစ်ကောင်စီအာဏာရမယ့်ရွေးကောက်ပွဲဖြစ်မြောက်အောင်အမေအမြောက်တောက်တိုင်ပြုတ်တဲ့အရာတွေအားလုံးကနိုင်ငံတော်ပုံကံမှုကိုအလိုတူလိုပဲကျူးလွန်နေလို့ပဲဟုတ်တယ်နော်တချို့တွေကနော်နန်းစီဒီအမ်တွေကကျွန်တော်တို့ဒီကောက်ခွေးတက်ဖွဲ့တဲ့နားလည်မှုပေးပြီးမှမလုပ်တဲ့လူတွေမလုပ်တဲ့အရာတွေရှိရနော်ဥပမာဟိုတစ်ခါဆိုရင်ဒီတကောင်စင်းကောက်တဲ့ထဲမှာဆီယမတစ်ယောက်ပါလာလို့မိုင်းဆွဲဖို့မဆွဲဘဲနဲ့ပေါ့နော်သူတို့ကြော်သွားမှာပဲဒီတိုက်ခိုက်တဲ့အနေထားလေးတွေ့ရတယ်ပေါ့နော်အဲ့တော့တချို့တွေကြာလေဒီတကောင်စင်းကောက်တဲ့နေရာမှာတကယ်
ပျော်ပျော်ရွှင်ရွှင်ကြီးကိုလုံနေတဲ့လူတွေရှိရပါတော့အဲ့လိုလူတွေပြောတာဖြစ်ပါရဲ့နော်အဲ့လိုအရာမျိုးတွေကိုထိုက်တင်လျှောက်တဲ့အရေးယူမှုတုံ့ပြန်မှုတွေတနိုင်ငံတော်အတိုင်းအတာလုပ်ဖို့လုပ်ပါမယ်လုပ်ဖို့လည်းစီစဉ်ထားတယ်ဒါဟာပြည်သူတွေချမှတ်တဲ့ဥပဒေပဲနော်အဲ့တော့ပြောချင်တာကတော့ထားမှဒါတွေကိုဒါတွေရဲ့တီးတဲ့နော်ဟိုဒါတွေပြောပြတယ်ဒီဝင်ဖတ်တယ်မပြောပြတာကောင်းတယ်ကြိုက်တယ်လို့မင်းတို့ဘက်ကလည်းဒါပေမဲ့အကြီးကပြောချင်တာကနော်ကပ္ပအာနာတိမ့်မှုတွေကြည့်ပါတွေ့ကင်အာနာတိမ့်မှုတွေ့ကင်အာနာတိမ့်မှုအပြီးမှာဘလို့တွေပြန်ပြစ်ဆက်ကြတယ်အဲ့ဒါလို့ပဲနော်အာနာတိမ့်မှုအပြီးမှာပြန်လဲပြစ်ဆက်ခဲ့နေရတဲ့နိုင်ငံတွေကိုကြည့်ပါနော်တီးတဲ့တရားရုံးစောက်ပြီးတော့ကိုအပြစ်ဒဏ်စီရင်တာနော်အရက်သားလက်ရှိတရားရုံးနဲ့မရဘူးမင်းတို့အတွက်တီးတဲ့တရားရုံးခုံရုံးစောက်ကစောက်ပြီးအမှတီးတဲ့စီရင်ချက်တွေကိုနေ့တိုင်းချအောင်အဲ့ဒါတကယ်ဘာဖြစ်လို့အခုဖမ်းမိတဲ့စစ်ပွဲတွေကြီးလိုက်အကျွန်တော်တို့မီးခိုးခဲ့ပါတယ်ကျွန်တော်တို့ရက်သားပြည်သူတက်ခဲ့ပါတယ်ကျွန်တော်ဟုတ်တယ်ဟုတ်တယ်ဖွင့်လို့ပေးပါဟုတ်ကဲ့ကျွန်တော်ကလေရင်ပေါင်းလေရင်နဲ့ဘုံကျဲခဲ့တာခါ48ခါကျဲခဲ့ပါတယ်အာကျွန်တော်မှားပါတယ်ကျွန်တော်ပြည်သူကိုတောင်းပန်ပါတယ်ကျွန်တော်မိသားစုနဲ့ဒီအပြစ်ဒဏ်တွေကြီးပြီးကျွန်တော်မိသားစုနဲ့ကျွန်တော်အေးအေးချမ်းချမ်းပြန်နေချင်တယ်အမလေးဟာကိုစီရအောင်လွတ်ရနေပြီနော်စစ်တုံ့ပန်းတယ်ပြောလိုက်အဲ့ဒီပုံစံပဲနော်တို့ကဘုံချဲရင်လဲဘုံဘုံချဲပြီးတော့လူမနှောက်တည်သွားလဲမပြောခွလို့ဖို့အရင်တောင်းခိုင်းတယ်နော်ဟာမရဘူးနော်မရဘူးအဲ့ကွက်မရဘူးမရဘူးဟုတ်တယ်အဲ့ဒီကွက်နဲ့မရဘူးနော်အဲ့ဒီကွက်ရလို့ရှိရင်သွားပြီဘာဖြစ်လို့လဲအခုတော်လန်ရေးပြီးရင်ရှစ်လျှောက်သွားမယ်အရာဒီဥပဒေကဥပဒေအတိုင်းရှိရမယ်ဥပဒေအထက်မှာဘယ်သူမှသွားနေလို့မရတော့ဒေါ်အောင်ဆန်းစုကြည်နေလို့မရတော့ဒေါ်အောင်ဆန်းစုကြည်ကအဲမောင်တို့ရဲ့တနာပါလေကွယ်သူတို့လည်းအာနာယူပြီးလုံပြီးလို့ပဲလုတ်ခဲ့ကြပါကြည်အေးလိုက်ပါကွယ်မောင်မင်းအောင်နိုင်လေးကိုဖိထားဘူးမရဘူးနော်အဲ့တော့ရှင်းရနော်အောက်ချေမင်းတို့အယိုးကိုက်တဲ့ဖုတ်ခွေးတွေကစပြီးတော့ဟိုခေါင်ကျုပ်မင်းအောင်နိုင်အထိကိုလုတ်ခဲ့တဲ့အလုပ်တွေအားလုံးကိုပြန်ပိတ်ဆက်ကောင်းဒါကြောင့်မလို့တခါတည်းမှာရှင်နေအခုနမ်စီဒီအန်နေနော်စီဒီအန်မလုတ်ဘဲနဲ့နေတဲ့နမ်နေနေတဲ့အဓိကတတိပေးချင်တာတော့ကိုကိုတိုင်မတရားမှုကိုစူးစမ်းအားထုတ်ပြီးတော့အာမေးအမြောက်မလုံနဲ့ကိုကိုတိုင်းမကျူးလွန်နဲ့မလွဲတာတော့နန်းစီရင်အစ်စ်နေနေတော့မှနော်တော်လန်ပြီးတဲ့အချိန်ကျရင် record တွေယူထားပါအဲ့ဒါခမားတို့အတွက်အောင်လက်မှတ်ပဲခမားတို့အတွက်နော်ယာဒူးရမဲ့လက်မှတ်ခမားတို့အတွက်လူပီတမဲ့လက်မှတ်အဲ့ဒါဘာလဲတိလားကျောင်းတကြောင်းမှကျောင်းဆရာမှဆိုရင်လေနော်ဒုလက်ထောက်ကျောင်းကတော့စစ်ခွေးခိုင်းတိုင်းဗနယ်ရဗနလဗနမဘာလုပ်ခဲ့တယ်ဗီဒီယိုတက်တင်နေရှိရင်ပိုကောင်းတယ်เนาะဘလို့เนาะစစ်ကောင်စီအာဏာတည်ရဖို့အတွက်ဘလို့ထောက်တိုင်လုပ်ခဲ့တယ်ဟုတ်တယ် record တွေယူထားပါယူထားပါเนาะစစ်သားဆိုတဲ့ဒီလိုပဲရဲဆိုတဲ့ဒီလိုပဲကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါရဲ့เนาะအဲ့တော့ကိုစီပြောတယ်လို့ပဲရမ်းမှန်ပါရဲ့เนาะတော်လိုင်းပြီးသွားရင်တော့ဒါတွေကစစ်ခုံရုံတော့မဟုတ်ဘူးเนาะဒီလူတော်လိုင်းရခုံရုံပုံစံပေါ့เนาะတင်ပြီးမှတည်တည်ချချကိုအေးအေးယူရမှာဖြစ်ပါရဲ့เนาะအဲ့တော့ဒီမှာဒီအခုစစ်ကောင်စီနဲ့ပူးပေါင်းတဲ့သူမှန်သမျှကတော့လုံးဝမလွတ်စေရဘူးဆိုတာပေါ့နော်သိကြပါရဲ့နော်โอเคညပိုင်းတစ်ဖက်အနေနဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်စာဆုံးကြည့်ပေးတဲ့သူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမင်းအောင်လာရဲ့စစ်ကပ်ပေးရေးပေးမုံတိုင်းပေးဘေးရနေအပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ